Okay. အဲ့တော့ကျွန်တော်ကပထမဆာမျက်နှာကိုတော့ deploy လုပ်လို့ပြီးပြီ။ဒါပေမဲ့အချင်းရအားအများကြီးကျန်သေးတယ်ကျွန်တော်အပေါ်နဲ့တူတော့အောင်းနဲ့တူတာ။အဲ့ဒါ site တစ်ခုလုံးကျွန်တော်ဒီဆာမျက်နှာတစ်ခုလုံးပြီးသွားမှာအာကျွန်တော်လည်း define လုပ်ကြမှာနော်။ခုဒုတိယအဲ့ကျွန်တော် session ဖြစ်တဲ့ our bug service ဆိုတဲ့ဒီ session ကိုကျွန်တော် deploy လုပ်မယ်။ our bug service session နော်။အဲ့တော့တူကကြတော့ကျွန်တော် service session ဖြစ်တဲ့ကျွန်တော်နာမည်တော့ကျွန်တော်ရိုးရိုးရှင်းရှင်းပဲ session.scrc service ဒါကျွန်တော်က session data class ထည့်ထားမှာ session data class ပါထည့်ထားမှာเนาะပြီးတော့ဒီမှာကျွန်တော်ကပုံမှန်လာကြည့်တဲ့ဘင်ညာအပိုင်းနှစ်ပိုင်းပါမှာပဲเนาะပထမ AI လို့ကျွန်တော်ဒီ our bug service ကိုတစ်ချက်ကြည့်ရအောင်เนาะဥမာလာပြီးတော့ our bug service မှာဘာလုပ်မလဲဆိုတော့ H1 tag နဲ့ပဲ our bug security service လို့ပြီးလိုက်မယ်လာကြည့်ကြည့်လိုက်okay refresh လုပ်လိုက်ရင် our bug service ဆိုတွေ့ရနိုင်မယ်ကျွန်တော် margin ပြန်လာတန်တယ်ဒီမှာဘာလို့ margin ပြန်လာတန်နေလဲဆိုတော့ခံပါ oop session မှာ class တော့ကျွန်တော်ကဘာတော့ container လို့ပါထားလိုက်အောင် container class container ဟော container flow အဲ့တော့ service မှာ session data control s လိုက်တာလဲကျွန်တော်ဥပဒနာအပေါ်ရီမာဂျင်လာချာနော်အဲ့တော့ session data ကိုကျွန်တော်တစ်ချက်သွားကြည့်အောင် session data မှာမာဂျင်ကန်တာရှိလား session data မှာကျွန်တော်ကမာဂျင်လုံးဝကန်မထားဘူးလေနော်ပြည့်နေမရှိတင်ဘူးအဲ့ဒါဆိုဘယ်ကနေရှိနေအောင် session class service ကနေရှိနေလား okay ဒီမှာကျွန်တော်ပြည့်နေတတ်တယ်နော်အပေါ်နဲ့တွားရင်မပူဖြစ်နေ session ကအပေါ်နဲ့တွားရင်မပူတာကကျွန်တော်တစ်ချက်ပြင်ကြည့်ကြည့်မယ်ဆိုရင် all sorry ကျွန်တော်အပေါ်မှာ margin wire နေထားခဲ့မြေဆိုသိတာ။ဒါ margin wire ပုံမှာထားခဲ့လဲဆိုတော့ margin wire margin wire နေထားခဲ့တဲ့ကောင်လေးရှိသေးတယ်ဒီအပေါ်မှာ။အဲကောင်လေးပြတ်နတ်တန်တာ။အဲကောင်လေးကျွန်တော်တစ်ချက်ပြန်ဖျက်ရမယ်။ MY နဲ့ margin wire MD5 တဲ့ဒီကောင်ကိုကျွန်တော်တစ်ချက်ဖျက်ကြည့်။ဥပမာပေါ့နော်။တစ်ချက်စီဖျက်ပြီးတော့ကျွန်တော်လိလာကြည့်မယ်။အပေါ်နဲ့ဘာဖြစ်လို့အလောက်ချောင်းသွားလဲလို့။ပြီးရင်ကျွန်တော် not that MD margin တော့ okay တယ်။margin wire ပေးထားတဲ့ကောင်လေးချက် py button wire ကပြည့်နေမှာရှိဘူး margin ပေးထားတဲ့ကောင်လေးရှိနေမှာ control sc refresh လုပ်မရသေးဘူး session data ကိုတစ်ချက်ခဏဖြုတ်ကြည့်မယ်ဘာဖြစ်တာလဲလို့တည်အောင် see အတူလို default မှာကျွန်တော် margin ပါတာအဲ့တော့default မှာကျွန်တော် margin ပါနေတယ်ဆိုတော့ default မှာမပါအောင်လို့ဒီမှာကျွန်တော် class တစ်ချက်ပေးကြအောင် class cl yes clap p0 m0 နော် m0 okay အဲ့တော့လုံးလုံးနော်အဲ့တော့ cls class မှာ session data တစ်ချက်ပြန်ထည့်မယ်ပြီးတော့ကျွန်တော်က p0 m0 လည်းအလုံးမလုံးတော့အပေါ်ကကျွန်တော် margin တွေပြန်လာတန်တာအဲ့တော့အပေါ်က margin တွေကိုကျွန်တော်ခဏလေးတစ်ချက်ပြန်ဖြုတ်မှာအကုန်လုံးပြီးမှကျွန်တော်ပြန်ပြီးအလားဆင်မယ်နော်အဲ့တော့ margin တွေကိုတစ်ချက်ပြန်ဖြုတ် margin တွေကိုတစ်ချက်ပြန်ဖြုတ်ဒီကလည်း button တွေ margin တွေခဏပြန်ဖြုတ်okay well done ဝယ်တန်းတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ဝယ်တန်းဖြစ်အောင်လုပ်မယ်နော် save ပြီးတော့ refresh လုပ်ကြည့်လိုက် okay ဒီ condition ရောက်နေပြီတော်တော်သိချင်းပါနော်ဒီ condition မှာကျွန်တော်ဒီအောက်က our bug server လာမညှိဘူးဖြစ်နေလာမညှိရကျွန်တော်ထင်တာဒီလိုတစ်ချက်လုပ်ကြည့်အောင်မဟုတ်စားကြအောင်လား default value ကြအောင်လားကျွန်တော်ထင်တာ hr file reset ကအလိုလျောက်လုပ်ထားပြီးထင်လားအာအမြဲတမ်း margin 0 button 0 button 0 okay that's just not a threat for us အတော့ဘာမှ drop ပေးထားမိလဲ session or မှာ5 pixels ဒီကောင်ကန်လာပေါ့ရှေးက nav session မဟုတ်ပါဘူး wave ပါ okay အဲ့တော့တစ်ချက်ပြန်ကြည့်ကြည့်မယ်ကျွန်တော်က jump button ကိုကျွန်တော်က margin ကို my ကို0လို့ကျွန်တော်တစ်ချက်ပြောထားမယ် okay jump button ဖြစ်နေတာနော်မနေ့ကရှာတာဘလောက်စိတ်ဆိုးကောင်းလဲဒါမှလည်းလိုပါပဲ jump button ဖြစ်နေရဆိုတော့ margin 0လို့လိုက်တော့အားလုံး okay ပါလေနော်ချွေးအောင်ပြန်သွားအမှားဖြစ်လို့ဖြစ်မှာမတည်ဘူးအဲကျွန်တော်လည်းလောက်တော့လုံနေတာပဲကျွန်တော်ကခုအလုတ်ကဟို JavaScript တီးတက်လုံနေရတာကျွန်တော်တို့ပြင်မှာလုံစင်တာအဲ့တော့အရင်ကဒီထဲမှာတိတ်မရှိဘူးပြင်တာ okay အဲ့တော့ our bug service ကိုကျွန်တော်က center on နည်းရွှေ့ခြင်းနဲ့အဲ့တော့ class မှာကျွန်တော် big time လေးလုပ်ထားလိုက်မယ် big time နဲ့ class ကိုတုံးထားမယ် big time နဲ့ big time နဲ့ class ကတော့မိတ်ဆွေကိုသိမယ်ကျွန်တော်တို့မှာ big time လေးကို apply လုပ်ပြီးတော့အဲ့ refresh လုပ်လိုက် big time တဲ့ရလာပြီသူ့ကို center ချခြင်းနဲ့ဆိုတော့ကျွန်တော်ဘာလုပ်အောင်နေမယ်လဲ tag center ပေါ့DSD tag CDS center အဲ့လိုဆိုရင် center ကြလာပဲ site နည်းနည်းကြည့်ကျွန်တော်ကျွန်တော် display ကို3လောက်ထားကြည့်အောင် display ကို3ရတာကြည့်4
โอเคอ่าแล้วเราจีเลยဒီမှာပဲဒီတစ်ခုပဲရှိပြီးတော့ကျွန်တော်ကအဲ့အနလိုင်းချက်ခံထားလိုက်ပါတော့အဲ့ဒါကိုโอเคအဲ့တော့ကြာတာမိတ်ဆွေမတွေ့အောင်တွေ့အောင်အောက်ကပေါ်လာတဲ့ညင်းလေးကျွန်တော်တွေ့အောင်ချက်လုပ်ရမယ်ဆိုပြီးအောက်မှာကျွန်တော်ရိုးတစ်ခုထည့်မယ်ရိုးတစ်ခုထည့်ပြီးတော့သူ့အပိုင်းနှစ်ပိုင်းပိုင်းမှာခေါ်တယ်မလားဒီဘက်ကပုံလေးပိုင်းဒီဘက်ကအာဆာဗစ်ဒေတာပိုင်းအဲ
share ကမှာတော့ကျွန်တော်မထည့်ရဘူး account တော့ထည့်အောင်မှကျွန်တော်တခြားအောက်ချဒီမှာလာပြီးတော့အသုံးပြုမဲ့ image ချက်ထဲကဒီပုံလေးတစ်ချက်ယူအဘယ်ပုံလဲမသိဘူးအောက်တစ်ခုယူရေးမယ်ကျွန်တော် copy transparent RGBG မဟုတ် transparent ဆိုတော့ PNG ပေါ့အမှန်ပါတယ်အဲ့ PNG ကိုချက်ယူပြီးတော့ဒီထဲမှာလာထည့်အောင်ကျွန်တော် pix services.png အဲ့တော့မှလာပြီးတော့ services.png ကိုပြောဟုတ်ဖိုင်းလား services.png okay လောတဲ့တော့ alternative မှာ service asia vsa services လို့ပြောတာဆက်လာကြည့်ကြည့်အောင်ဒီပုံစံလေးရတာကျွန်တော်နော်ဟမ်အဲ့တော့ဒီ HR ကကျွန်တော်တို့ပြန်တော့တော်ရှာတာပဲဒီ HR စလုံးအရှိသွားနော် HR စလုံးရှိဘာကြောင့်သွားလဲဆိုတော့ကျွန်တော်ပြန်စဉ်းစားမယ်ဆိုရင် H1 ထပ်မှာကျွန်တော်တို့ကပါထားခဲ့ရလဲ HR horizontal library ထားခဲ့ရအဲ့တော့ဒီလိုလုပ်လိုက်မယ်လေကျွန်တော်တိတ်တောင်းအောင်လို့ဒီ H1 ကိုအပြည့်မီဘူးเนาะအပြည့်မီဝင်တဲ့တို့ကျွန်တော်ကတို့လည်းကျွန်တော် row ထဲမှာထည့်ပြမယ် tricky stuff လောက်လိုက်ပါနော်dot row ဒီထဲမှာလာထည့်လိုက်မယ်ပြီးရင်သူ့ကိုကျွန်တော်ကအပြည့်မြူခွဲနဲ့ color empty on about 6 လောက်ရလဲနော်အဲ့ဒီလိုရအောင်ပေါ့ကျွန်တော်နော်အတိတအောင်လို့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီကောင်ကူမှာ6မြူခွဲနဲ့5လောက်ဆိုရင် on about 5 okay ကျွန်တော်စန္ဒာကြခြင်းကျွန်တော်လာပြီးတော့မှာ justify content ကိုစန္ဒာထားပြန်ပါဆိုလို့ကြာ okay နော်အဲ့တော့ဒါ our service တော့ပြီးရင်ကျွန်တော်တို့က၎င်းပုံတွေကိုဘယ်ဘက်ကနေညာဘက်ကနေဆွဲခြင်းနဲ့ဆိုတော့အဓိကအရေးကြီးတာကျွန်တော်တို့ကဒါကြီးဘာထည့်ရမလဲဆိုတော့ true အားလုံးကိုဘာနဲ့အုပ်ခိုင်းမလဲကိုတိုင်တိုင်းအုပ်ခိုင်းလိုက်မယ်နော်နည်းနည်းဒါ tricky stuff okay ကိုနေတော့ကျွန်တော်တို့ဘယ်ဘက်ကနေပူလာပါပဲနော်ဟိုအပေါ်အတိုင်းဖြစ်လာ okay not too bad အဲ့ဒါမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီပုံလေးရဲ့အပေါ်မှာစာသားလေးနဲ့တစ်ခုထည့်နေတယ်စာသားလေးဟုတ်တစ်ခုခုပေါ့ကြောင်းနော်အဲ့တော့စာသားလေးတစ်ခုထည့်နေတယ်ဆိုတော့ဒီ horizon နဲ့ကောင်းရင်အောက်မှာကျွန်တော်တို့က paragraph တစ်ခုထည့်မယ်အဲ့ဒီ paragraph ကဘာဖြစ်နေနိုင်လဲဆိုတော့နောက်ထပ် row တစ်ခုနဲ့ကျွန်တော်ထည့်လိုက်မယ်နော် row တစ်ခုနဲ့မပါရဘက်ထည့်ကျွန်တော်ထည့်လာဒီပုံမှာမထည့်ဘူးတော့တိုင်းပြောင်းမထားလိုက်ပြန်ပါနော်ပါရဘက်ထည့်ရင်တော့နည်းနည်းစတိုင်ပုံမိရပြန်အဲမဲ့မထည့်ရင်ကြတော့လည်းရတယ်ဒါပေမဲ့ကျွန်တော်ထည့်ဖို့စိတ်ကူတာဘာကြောင့်လဲဆိုတော့ဒီပုံကျွန်တော် default မှာမမြင်နေခြင်းဦးဒီအောက်ကိုရောက်နေစေချင်တာတို့ကအဲ့တော့မတီတာနည်းနည်းလွယ်ဒါပေမဲ့အခုမှကျွန်တော်ပြင်စင်းစားတော့ဒီမှာကျွန်တော် margin တွေ pattern တွေမကန်ရသေးဘူးခဏကြာရင်ကန်ပြန်လာပါပဲနော်အဲ့တော့ပုံရလာပြီပုံတော့ကျွန်တော်ကနည်းနည်းလေးတည်တာအောင်လို့room မှာ unwind ကို file လို့ကျွန်တော်ခဏထားထားမယ်p105 လို့ထားထားမယ် margin ဆိုကျွန်တော်အပြင်ကပါပန်နေရကြအတွင်းနေရနေကြပါနော်အဲ p105 လို့ထားထားမယ် b.d ကောင်းနေတော့ကျွန်တော်လိုအပ်တဲ့ data တွေလာရေးတော့မယ် data တွေလာရေးမယ်ဆိုတော့ not div တစ်ခုပေါ့ div class colon empty မှာ6 ယူလိုက်မယ်ပြီးရင် data ရေးမယ်ဆိုတော့ဒီကောင်းလေးတဲ့ m4 icon လေးဒီကောင်းမှာ copy ကူထားမယ်နံပါတ် 1 paragraph တစ်ခုဖန်တီးမယ်ဒါမှမဟုတ်ကျွန်တော်ကဒီမှာပဲ row တစ်ခုဖန်တီးလိုက်အောင်ကျွန်တော် code div မှာcolon ကတော့ empty မှာ2 empty 2ပြီးရင်တို့ကျွန်တော်က alpha.span တစ်ခုဖန်တီးမယ် span alpha ရဲ့ mbmb forward forward okay ရလာတော့ကြည့်ကြည့်လာရလား me forward ပြီးတော့ဒီမှာကျွန်တော်လာပြီးတော့ဒီ alpha 2x လို့နည်းနည်းလေးပိုကြီးထားလိုက်မယ် alpha 2x okay what that သူမှမှာကျွန်တော်တို့ကစာသားလေးတစ်ခုထည့်မယ်ဆိုတော့စာသားနောက်တော့ row နဲ့ dot class dot colon empty ဒါကြောင့် time ဖြစ်မှာဟိုကအပေါ် 2 ဆိုတော့သူမှမှာကျွန်တော်က paragraph တစ်ခုနဲ့စာသားလေးလာထည့်ပေးတာ okay reference လောက်ဒီချက်ကြည့်ကြည့်မယ်ဒီလိုလေးရလာနော်ငါ2က area တအားများလုံးနေဆိုတော့1ပဲထားလိုက်မယ်ကျွန်တော်တို့ဒီမှာကျတော့11ထားလိုက်ပေါ့ okay save လာကြည့်လိုက်ရင်ဒီလိုလေးပူသွားမှာနော်တော့ကျွန်တော်တို့မှာ row ရှိလာပြီ
ပြန်လာပါရှိနေတယ်လဲဆိုတော့ဘာမှတော့မရှိပါဘူးကျွန်တော်ဒီဘက်မှာတစ်ချက်ကြည့်ကြအောင်ဒီဘက်မှာဟို 2x မထားအောင်เนาะ 2x ကနည်းနည်းများလို့ရတယ်အဲ့တော့ကျွန်တော်က fe ပဲထားကြအောင်โอเคအဲ့တော့ကျွန်တော်ဒီ paragraph ကိုလည်းအလှဆင်မယ်ဒီ paragraph ကိုဘာပြောမလဲဆိုတော့class မှာ number 1က english class လို့ပြောတာโอเค english ဖြစ်သွားပြီပြီးရင်ကျွန်တော်တို့က task ကို task mute ထားမယ်เนาะhexeta muted muted อือပြီးမှာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ fa icon ကိုပဲကျွန်တော်က tags info လို့ပြောထားอือအဲ့ဒါမျိုးကျွန်တော်တို့ကရပြီအဲ့ဒါမျိုး၅ခုလောက်လုပ်လိုက်မှာကျောင်းနော်မိတ်ဆွေ move လောက်လာမှာကျွန်တော် screen ကို hole delay လဲဆိုတော့တကယ်ကျွန်တော်လဲအလားစင်မှုကျူးလာရဲ့လှဲ့နေရတယ်နော်1 2 4 5နားလို့ရအောင်နော်ဒါကအော်ဘတ်ဆာဗာအတွက်9နဲ့များတယ်4လောက်ဝယ်ထားမယ်အဲ့တော့ဒီကောင်ဖြတ်4လောက်ဝယ်ထားပြီးရင်ကျွန်တော် refresh ချက်နှိပ်ဒီပုံစံနဲ့ရတာနော်ဒါကအော်ဘတ်ဆာဗာပြီးရင်ကျွန်တော်တို့ကနောက်ထပ် seminar တစ်ခုဖန်တီးမယ်နောက်ထပ် seminar မှာဖန်တီးခင်ဒီတင်ကန်တော့ရက်လိုက်အောင်မယ်နောက်ဆက်နောက်တင်ကန်တာဒါပေါ့အော်ဘတ်စတက်ဘလော့ပါပေါ့နော်